ုံမုံကြီးငကားပုံစံလုပ်ပြငကားပုံးနေတယ်ပျော်စရာကြီးနော်ဟိုးမေဒီလိုကိုဝင်ရလို့တောင်းတော့အဲ့ဒါလည်းဟုတ်တယ်အားလုံးပဲမင်္ဂလာပါ Facebook ကနေကြိုဆိုလိုက်ပါတယ်ဗျကျွန်တော်တို့ဒီ Grand Final ပြန်ပွဲရတာပြီးသွားပြီပေါ့နော်အာဝင်လာလဲရတဲ့လူလဲရကုန်ပြီပေါ့နော်ဒါပေမဲ့ဒီမှာဟိုကျွန်တော်ဒီနေ့မှာတော့ကိုမုံကြီးဂီတာတီးပြီးချင်းဆိုတဲ့ဟာလေးပေါ့နော်ကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်ပေါ့နော်အာကိုမုံကြီးကတကယ်ပဲတချင်းရရမ်းတော်ပါတယ်နော်ဒါပေမဲ့မနေ့ရမှာတော့ဒီနည်းနည်းတော့အဆဟမတက်ရရှိရပေါ့နော်ဒါပေမဲ့လဲကိုမုံကြီးကတကယ်ပဲသူ့ရဲ့ဘဝသူ့ရဲ့ lifestyle ကဘယ်လိုမျိုးလဲပေါ့နော်ပြောစရာဘလောက်ကောင်းလဲဆိုတဲ့ဟာပေါ့နော်သူ့ရဲ့အာဗီဒီယိုဖိုင်လေးအနေငယ်ကိုကျွန်တော် share ပေးချင်တာဖြစ်ပါတယ်ပြီးတော့သူပေါ့နော်ဒီအာတရှိဖျားတဆူဆူတချင်းကိုသူကိုယ်တိုင်တချင်းဂီတာတီးပြီးဆိုထားတဲ့ဟာလေးပေါ့နော်ဗီဒီယိုဖိုင်လေးကိုဖွင့်ပြမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ကြည့်လိုက်အောင်နော်ကိုမုံကြီးငကားပုံစံလုပ်ပြငကားပူးနေတယ်ပျော်စရာကြီးနော်ဟာသူတို့ဖွဲ့လိုက်แม่เราเนี่ยเมคคอสตูมมาเปล่าเลยเบลิ่งคอสตูมอ้าวตรุตะชินที่กัมแท้มาชื่อตรงอ่ะตะชินไต่ได้เฉยหมดเนาะเปียวเสียยิงเนาะมาอภွဲไล่นกากะกะนะกุมงเนี่ยมากเพ่ไปเลยงะปิงะชิงะเลงะนะเป้อย่าลืมแค่ไอ้นั่นโน่นั่นน่ะไอ้เนี่ยโน่อึดก็เลยระคอกลูกก็ลูกมาเลยตัวกูมุ้งก็เสร็จเปลี่ยนจ้ะนาละจ้ะจริงๆอ่ะมันจริงๆอ่ะว่านกะดีแล้วเนี่ยเมคคอสตูมอ่ะเปล่าเบลิ่งกูมองอย่างเปลี่ยนมาตาเนาะตะเกโรกาสไตล์ป่ะตะเกลูมตะเกป่ะเนาะโรกาเจ๊ะๆแน่ๆปုံซันป่ะเนาะดีมาแล้วตะเกชิดเสียยังก้าวเนาะดูกะได้ปုံซันอูรินาละจ้ะเฮลิกาก็ค้านนี่แหละโนอึดก็เลยระคอกดาတော့သူတို့ကမ်ထဲမှာရှိတော့ပါเนาะမောင်နှမတွေပျော်ပျော်ရွှင်ရွှင်ပါเนาะကမ်ထဲမှာတချင်းတိုက်တာလားပါလားမသိပါเนาะအဲ့မှာနားယူတဲ့ချိန်မှာသူတို့ကနေကြပါเนาะဟုတ်ပြီကျွန်တော်တို့ဥစားကိုမုံကြီးတက်ရှိဖျားတဆူတချင်းကိုပါเนาะဂီတာတီးပြီးဆိုတော့ရတယ်ကျွန်တော်နားထောင်ကြည့်အောင်เนาะWow.
飘的空间，我担心飘的宿命。就说来这边讲了呢。他对着菩萨留下心，没谁要我那套，早就你的啊，只能看到你把的。嗯。干了这比你的多难听。我怕现在下笔被人灭杀，没有可贵要当初这份信念，若了没有我都要来卖的，没有可贵要当初这份信念。哦，那来买的呢？Black Alien 的手段，底下那些变态他们讲，都单的，都没有穿插的哈嘞。讲的呢，都 rock rock 弹的苏瑞卡加来，都没有吧？喏，也打的没有吧？喏，古蒙也的给外多吧？喏，那送你嘛，都便宜到了没呀？然后啊，对吧？喏，都是不高端的吧？喏，电视的，底下电视的都是不高端的，哎，这都没呀，都没用起吧？喏，然后就那都七十多了，古蒙几多？的 anonymous 都也，的那边都项目的，十来多就那计价吧？喏，不如老们来说吧？喏，弟弟的不如潘弟们来说吧？喏 ，OK， 结束这嘛的，今天比较的老宝贝喏，就那比如嘛，对呀，拜。Oh man， 一路可贵一路大腿几足几节。Oh God， 的回旋，但是飘的。